အားလုံးပဲမင်္ဂလာပါ Doorway Computer Knowledge Sharing မှာကြိုဆိုပါတယ်ဒီနေ့ပို့ချပေးမယ့်သင်ခန်းစာကဘာလဲဆိုရင် Smack App ကိုအသုံးပြုပြီးတော့ Inksac ချိန်တွေကမနေ့က Overview of Inksac ဆိုတာပြောခဲ့ပြီအဲ့ထက်က Inksac ထဲက Smack App ကိုအသုံးပြုပြီးတော့ဘာလုပ်မလဲဆိုရင် 3D လှေကားလေးပေါ်မှာလူတစ်ယောက်နိုင်မခံရှုံးမပေးနဲ့ပြေးနေတယ်ပေါ့နော်လူတစ်ယောက်ဆိုရဲအားလည်းထည့်လို့ရတယ်လို့အများကြီးလည်းထည့်လို့ရပါတယ်ဆိုတော့အနိုင်မခံအရှုံးမပေးနဲ့ပြေးနေတဲ့လူတစ်ယောက်ကိုအဲ့ပေါ်မှာတင်မယ်ဘယ်လိုလုပ်မလဲဒါလေးကိုပြောပြချင်ပါတယ်အဲ့တော့ PowerPoint ကိုဖွင့်လိုက်ပါမယ် PowerPoint software ကိုဖွင့်လိုက်ပါပြီဒီလက်ရှိရှိပြီးသားအားတွေကိုဆက်လိုက်ပါမယ် insert ထဲမှာ Smart App ကိုသွားပါမယ် Smart App ထဲမှာ project okay project ထဲက close ကဲဒီကောင်လေးကိုယူလိုက်ပါပြီတစ်ခုချင်း test တွေရှိပါတယ်နောက်ဆုံး test ပေါ်မှာတင်ပြီးတော့ enter ကိုခေါက်လိုက်ပါမယ်5ခုယူလိုက်ပါပြီဒါလေးကိုနည်းနည်းတောင်းကနေဆွဲပြီးတော့မောက်လေးကိုဖိပြီးတော့ဆွဲချက်ယူလိုက်ပါမယ် okay အဲ့နောက်ဆုံးမှာပေါ်နေတဲ့ convert ဆိုရယ် convert ထဲကမှ convert to shape ဆိုတာကိုနှိပ်လိုက်ပါပြီ convert to shape ကိုအောက်ကိုနည်းနည်းလေးချက်ယူလိုက်ပါမယ်ဘေးကိုအလဲကောင်တိုးယူမယ်ယူပြီးတော့ဘာလုပ်မလဲဆိုရင်သူ့ကို right click သူ့ကိုဘာလုပ်မလဲဆိုရင် shape outline ထဲမှာ not outline ပေးလိုက်ပါပြီဒီတစ်ခုလုံးကိုဘာလုပ်ဒီတစ်ခုလုံးကို right click ခောက်ပါမယ်ခောက်ပြီး format shape ထဲမှာ 3D reflection rotation ကိုသွားပါမယ် 3D rotation ကိုသွားပြီးတော့အပေါ်မှာ backside ဆိုတဲ့ထဲကနေပြီးတော့ 3D rotation တွေက perspective ထဲကမှ perspective relax ဆိုတာကိုယူလိုက်ပါမယ် perspective relax ကိုယူပြီးပြီဆိုရင်နောက်ထပ်ပါဆက်လုံးမလဲ 3D format ကိုသွားပါမယ် 3D format ကိုသွားပြီးတော့ 3D format ထဲမှာဒီမှာ top ဆိုတာရှိပါတယ် TOB top ဆိုတဲ့ဟာကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတော့ဘာကိုသွားမလဲဆိုရင် Art Deco ဆိုတာကိုနှိပ်လိုက်ပါမယ် Art Deco ဆိုတာနှိပ်လိုက်ရင်အခုမြင်နေရတဲ့ပုံစံတိုင်းလေးဖြစ်သွားပါပြီ Art Deco ဆိုတာနှိပ်ပြီးရင်နောက်ထပ်ပါဆက်လုံးမလဲarticle ဆိုတာနှိပ်ပြီးရင်နောက်ထပ်အောက်ဆုံးမှာရှိပါတယ်အောက်ဆုံးမှာ material ဆိုတာရှိပါတယ် material ကိုမပေးခင်မှာ site ဆိုတဲ့နေရာကို site ကို20ပေးsorry material ကိုမပေးခင်မှာ right click ကို material ကို site ဆိုတဲ့နေရာမပေးသေးပါဘူး sorry ဒီပေါ်အားလုံးပြန်တင်လိုက်မယ်တင်ပြီးတော့ right click ကိုခောက်လိုက်မယ်right click format and background shape format shape ဆိုတာသွားပါမယ်အဲ့ဒါ format အဲ့ထဲမှာmaterial ဆိုတာတစ်ချက်ရှိပါတယ် material ထဲမှာမှသူဒီ one make ဆိုတာရှိတယ်နောက်တစ်ခု plastic ဆိုတာရှိတယ် one make ဆိုတာကိုတစ်ချက်နှိပ်ပါ one make ဆိုတာနှိပ်ပြီးပြီဆိုမှ dark ink ဆိုတာကိုနှိပ်လိုက်ပါဒါဆိုရင် color လေးကလုံးဝတစ်မျိုးစီလေးဖြစ်သွားပါပြီအဲ့ဒါပြီးရင် close ကိုထွက်လိုက်ပါထွက်လိုက်ပြီးတော့ဘာလုပ်မလဲ shape face ဆိုတဲ့စီကိုသွားပါမယ် color အရောင်ရောင်းလိုက်ပါဒါဆိုရင်တစ်သားပြားလေးလိုဖြစ်သွားပြီပေါ့ကဲအဲ့တော့ right click ကိုပြန်နှိပ်ပါမယ်နှိပ်ပြီး 3D shape ပေါ်မှာတင်ပြီး right click ကိုနှိပ်ပြီးတော့ shape format ကိုနှိပ်လိုက်ပါ shape format ကိုနှိပ်ပြီးတော့ဒီထက်မှာ 3D rotation ဆိုတာကိုသွားပါပြီ 3D rotation ဆိုတဲ့မှာ distance from ground မြေပြင်နဲ့ဘယ်လောက်ကွာမလဲဆိုတာကိုရှိပါတယ်အဲ့တော့နံပါတ်1နှစ်ကိုစပြီးတော့ယူပါမယ်နံပါတ်2ကမြေပြင်နဲ့ဘယ်လောက်ကွာမလဲဆိုရင်သူ့ကို20 20အကွာထားလိုက်ပါမယ်နောက်ထပ်နံပါတ်3
number 3ကိုဘယ်လောက်กว่าထားမလဲ40กว่าထားကြည့်ပါမယ် number 4နောက်ထပ်တစ်ခုကိုဘယ်လောက်ထားမလဲ60กว่าထားလိုက်ပါမယ် distant background မှာပါ number 5ကိုတော့ဘယ်လောက်ထားမလဲ80 80လောက်ထားလိုက်ပါမယ်ဒါမှညီမျှသွားမှာဖြစ်ပါတယ် okay အဲ့ဒါဆိုရင် close လုပ်လိုက်ပါ close လုပ်လိုက်ပြီးတော့ဒီပုံမှာလူတစ်ယောက်ကိုတင်မယ်လူတစ်ယောက်တင်မယ်ဆိုအဲ့ဒီလူကိုဘယ်ကနေသွားထားမလဲ insert ထဲကနေပြီးတော့ဘယ်ထည့်သွားခေါ်မလဲ picture ထဲမှာအဲ့လူမရှိဘူးမရှိတော့ဘာလုပ်မလဲ Google ကနေရှာမှာပေါ့ email and internet ဆိုတော့ကဲ new tag ကိုခေါ်လိုက်ပြီ search ထဲမှာ running person running person ဆိုပြီးတော့ enter ကိုခောက်ချလိုက်ရင်ဟောဒီမှာပြေးနေတဲ့လူတွေတန်းစီစရာကြီးနဲ့အများတန်းအများကြီးတွေ့ရပါလိမ့်မယ်အဲ့ထဲမှာမှပုံများဆိုတော့ဒီကာတွန်းပုံလေးကိုယူလိုက်မယ်ဒါဆိုရင်ဒီပုံလေးကို copy image ဒီနေရာမှာ copy image လုပ်ပြီးတော့ page picture အဲ့ဒီ picture ကိုဘာလုပ်မလဲ picture ပေါ်မှာ right click ထောက်ပြီးတော့ site position မှာသေးပေးလိုက်ပါမယ် okay ဒါဆိုရင်ဓာတ်ပုံဒီဒီပုံကဖြည့်ရမဟုတ်တဲ့အတွက်ဒီလိုပြေးနေတဲ့ပုံလေးကအဆင်မပြေဘူးဖြစ်နေတာအဲ့တော့အဲ့ဒီပုံလေးကိုစေ့ယူလိုက်မယ်စေ့ပြီးတော့တခါတည်းဖြည့်ယူလိုက်မယ်ဒီပုံလေးကိုယူလိုက်မယ် save as ဒီထက်မှာသွားစေမယ် document ထဲမှာ running နောက်ထပ်ဒီ down လေးတွေမှာပြေးနေတယ်ဆိုရင်သူဒီပို့ပြီးတော့ရုပ်လုံးကြွတာပေါ့ဆိုတော့အဲ့ down လေးတွေပုံလေးတွေယူလိုက်ရအောင် Photoshop နဲ့ထပ်ပြီးတော့မဖြတ်ရအောင်ပေါ့လူတယောက်ပြေးနေတာလေးတွေကို Google ကနေရှာလို့ရတဲ့နည်းလမ်းလေးတွေပါဒါသည်သင်တန်းကောင်းစဉ်က email and internet လို့လည်းပါပြီးသားဖြစ်ပါတယ်ဒီ down လေးကနေပြေးနေတဲ့လူတယောက် CMAS running man document ထဲမှာစေထားတာပါ document ထဲမှာမစေချင်လည်းဒီထဲမှာ a blood hardware ကိုစေလို့ရပါတယ် okay ဒီပုံလေးစေပြီးသားတွေရှိတော့ဒီလက်ရှိပုံလေးကိုဖြတ်ပြီးထွက်လိုက်ပါမယ် insert ထဲက image ထဲမှာ data d hard disk ထဲမှာ for a blood hardware ကို okay ဒီပုံလေးပါဒီပုံလေးကိုထည့်လိုက်ပါမယ်ရွေးလိုက်မယ် insert အဲ့ပုံလေးကိုနည်းနည်းလေးသေးလိုက်ပါမယ်ဒီလိုလေး down လေးကိုဖိပြီးဆွဲလို့ရတယ်လို့ပုံလေးပေါ် right click ထောက်ပြီးတော့ side position ပြီးမှနည်းနည်းလေး short သေးပေးလိုက်ရင်ဘာဖြစ်သွားမလဲဒီပုံလေးဒီလူတယောက်လေကားတဲ့ပုံမှာပြေးတက်နေတာ ਨੇ တူသွားပါမယ် okay ဒါဆိုရင်ဘာဖြစ်သွားပြီလဲလူတယောက်လေကားတဲ့ပုံမှာ 3D ပုံမှာပြေးတက်နေတာဒါနဲ့လည်းအဆင်ပြေပြီလားမပြေသေးပါဘူးအဲ့ဒီ 3D ပုံမှာတစ်ချက်ခောက်ပြီးတော့ right click ပြန်ထောက်လိုက်ပါ right click ပြန်ထောက်ပြီးတော့ဘာလုပ်ရအောင်မလဲ format and shape ဆိုပြီးသွားလိုက်ပါ 3D ရဲ့ဒါဒီ incomplete ပြည့်စုံတဲ့ပုံစံမဟုတ်သေးပါဘူးအဲ့ဆိုတော့ shadow sorry အဲ့ဒီ shadow မှာ perspect ထဲမှာမှတစ်ချက်ပြန်ကြည့်မယ် inner ဆိုတဲ့အထဲမှာပါ outer ကိုကြည့်မလား inner ကိုကြည့်မလားတစ်ချက်ကြည့်လို့ရပါတယ်အဲ့ဒီမှာ inner right inner inside center ဆိုတဲ့ဟာကိုတစ်ချက်နှိပ်ကြည့်ပါ inside center okay shadow ထဲမှာ outer ထဲမှာ offset center ဆိုတာကိုနှိပ်လိုက်ရင်ဒါဒီ 3D ရဲ့ shape ပုံစံလေးဖြစ်သွားပါပြီအဲဆိုတော့ 3D လောက်တဲ့ပုံစံလေး 3D နဲ့လူတစ်ယောက်
အနိုင်မခံရှုံးမပေးပြေးနေတာလေးဖြစ်ပါတယ်အဲ့ဒီပြေးနေတာလေးကိုဘာလုပ်လဲနောက်ထပ်ရည်ညွှန်းချက်လေးတွေစာလေးတွေထည့်ခြင်းသေးတယ် never give up ဘယ်တော့မှအရှုံးမပေးပါနဲ့အဲ့ဒီမှာဘာလေးယူလိုက်မလဲဆိုတော့ဒီမှာ rectangle ပုံစံလေးကိုယူလိုက်ပြီးတော့ rectangle ပုံစံလေးဘာလုပ်မလဲဆိုရင် rectangle လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးတော့အောက်ကစာရေးချင်တာဖြစ်တဲ့အတွက် rectangle ပုံစံလေးပါအဲ့ rectangle လေးမှာလဲ shape fill ဆိုတာ shape outline shape fill မှာ okay shape fill မှာ no shape fill လုပ်လိုက်ပါလုပ်လိုက်ပြီးအဲ့ထဲမှာစာရိုက်မှာဖြစ်ပါတယ်ကဲအဲ့ထဲမှာရိုက်လို့ရပါပြီ never neve က never စာပုံစံစာကိုအဲ့ထဲမှာအနက်ရောင်နဲ့လုံးဝ black နဲ့ရိုက်ပါမယ်အရောင်ပြောင်းလိုက်ပါစာကိုပြောင်းမယ်ဆိုရင် font ထဲမှာ color ပြောင်းလိုက်ပါအဖြူဆိုရင်မြင်ရမှာမဟုတ်ပါဘူး neve never gi v never give up ဘယ်တော့မှအရှုံးမပေးပါနဲ့ကဲ enter ခေါ်လိုက်မယ် life life is struggle struggle for existence life is struggle for existence ဘဝဆိုတာယက်တည်ဖို့အတွက်ရုန်းကန်ရခြင်းပါစာဖောင်လေးစာလေးကိုအရောင်လေးထပ်ပြောင်းလို့ရပါသေးတယ်အဆင်ပြေတဲ့အရောင်လေးကိုပြောင်းလိုက်ပါအနက်ရောင်ပဲပြောင်းအနီရောင်ပဲပြောင်းမိမိတို့ကြိုက်နေတတ်တဲ့အရောင်လေးကိုပြောင်းပြီးတော့ယူလိုက်ပါโอเคဒါဒီပါလဲဆိုရင်ကိုရေးချင်တဲ့စာလေးပါစာကိုနည်းနည်းကြီးလေးရေးချင်တယ်ဆိုရင်လည်းစာဖောင်ကိုချဲ့လို့ကြီးလို့ရပါတယ် never give up life is struggle for existence ဘဝဆိုတာယက်တည်ဖို့အတွက်ရုန်းကန်ရခြင်းပါโอเคဆိုတော့အားလုံးအဆင်ပြေကြပါစေပျော်ရွှင်ချမ်းမြေ့ကြပါစေဒီနေ့အတွက်ကဘာလဲဆိုရင် insert ထဲက smart art လေးကိုသုံးပြီးတော့ 3D shape နဲ့ပြေးနေတဲ့ပုံလေးကိုပြသခြင်းဖြစ်ပါတယ်အားလုံးလိုက်လုပ်လို့အဆင်ပြေခြင်းအပြင်ပျော်ရွှင်ချမ်းမြေ့ကြပါစေ